ဟုတ်ကဲ့မင်္ဂလာပါခင်ဗျာသတင်းစာဂျာနယ်တွေရဲ့နေပြီးတော့ထုတ်နှုတ်တင်ဆက်ဖတ်ကြားနေတဲ့အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဟုတ်ကဲ့ပါဒီကနေ့ကျွန်တော်နေစုံနယ်နဲ့အတူဂိုမောင်ဒူကလည်းကျွန်တော်တို့ကျွန်တော်တို့အိုးအာချာရှာဖွေထုတ်နှုတ်ထားတာတွေကိုဖတ်ကြားတင်ဆက်ပြန်มาဖြစ်ပါတယ်ဟုတ်ကဲ့ပါပထမပိုင်းရဲ့ပထမအစုံကတော့ကျွန်တော်တို့ထုံးစံအတိုင်းပဲကျွန်တော်တို့သတင်းစာဂျာနယ်တွေရဲ့ကျွန်တော်တို့မျက်နှာဖုံးမှာပါတဲ့သတင်းကောင်းစင်တွေပေါ့နော်အရေးကြီးသတင်းတွေဆိုတော့မျက်နှာဖုံးမှာတင်ဟုတ်ကဲ့ဟုတ်ကဲ့ the voice daily มาဆိုတော့ရွှေတောင်ဆန်းစုကြည်ကအာဏာရယူရန်ပါတီတည်ထောင်နိုင်မှာမဟုတ်ဘူးဆိုပြီးပြောတဲ့သတင်းဟုတ်ကဲ့ပါလာပါတယ်အ weekly 11မှာတော့လက်ပေးလက်ယူအေးအေးဆောင်းရေးကော်မတီအတွက်မေကွန်တကူဆိုပြီးတော့ကောင်းစင်နဲ့ပေါ့ဗျာကောင်းစင်တူလေးတွေကတော့ဝန်ကြီးဌာန19ခုကျေးဇံကြီး1125ဘီလီယံကြော်ပါညာငွေကြီးအရှုပ်ရှင်းဆိုပြီးရေးတာရှိတယ်မြမအလင်းမာကတော့တဝယ်ရင်းနေစီကံအထူးစီပွားရေးဇုံစီမံကိန်းအလားလာဆွေးနွေး နိ <Ch> ုင်ငံရေးစူပါရေးပြည်民ပြောလိုက်မှုလုပ်ငန်းစင်များကိုဂျပန်ကထောက်ခံတဲ့ဂျပန်ငွေတွေဥဒေတဲ့ကြေးတွေမှာဝင်လာပြီ گویا ကျွန်တော်စမန်ကင်း၄ခုအတွက်လှူတော့ဟုတ်ကဲ့ပါခင်ဗျာစန်တိုဂျိမာကတော့၂၀၁၈ဖွဲ့စည်းပုံအခြေခံဥပဒေကိုမပြောင်းမယ်၂၀၁၅ရွေးကော်ပွဲမဝင်တဲ့ဒေါ်အောင်ဆန်းစုကြည်ဒေါ်အောင်ဆန်းစုကြည်ပြောခဲ့တာဂျိမ်းပုံသတင်းစာမလေးဂျီလိုဘာပဲဂျပန်ငါကူတဲ့သတင်းတို့ဟုတ်ကဲ့မြန်မာပြည်တိုင်းမှာလဲတံတားသားမြန်မာ၂၀၁၅ရွေးကော်ပွဲကိုသာမန်ရပ်သားဖြစ် แต่ที่ๆๆရှင်းပြင်တိတ်ခုတော့စမ်းကြည့်စွတ်ကြည့်ဆိုဆိုလို့ဆိုကျွန်တော်တို့ဟို bari อ่ะဒီရွေးកောက်ពွဲទឹកកាលតែကျွန်တော်55យក2005ទឹកកាပြင်တဲ့အခါကျတော့ဟုတ်ကဲ့ပြင်ရှင်ဘူးတချို့ວ່າလဲအဖို့ widetilde တွေများတယ်ဟုတ်ပါတယ်เนาะကျွန်တော်တို့မយူမသားတယ်ရှိပုံရပါတယ်เนาะចားတယ်ទេနေပါတယ်မှာဆိုတော့လဲကျွန်တော်တို့အတန်ကြီးတော့အများကြီးထွက်လာတော့ဗောเนาะဟုတ်ပါတယ်ဗျာဆိုတော့ကျွန်တော်စီမာကတော့ကျွန်တော်တို့11ကျွန်တော်တို့ဒါဟိုဟို ဟုတ်တယ်ပါခင်ဗျာ။ဒါမှမပါတဲ့ကျွန်တော်တို့ဆောင်းမရှင်မောင်တိန်ဦးမြောင်းမြရဲ့ပြည်သူကတတိအစိုးရဂရိတက်သွားကောင်းစင်အောင်เนาะကျွန်တော်ပြည်သူကတတိဆိုတော့ကျွန်တော်တို့နိုင်ငံမှာဖြစ်နေတဲ့ကိစ္စတွေပေါ့ဗျာပထမဆုံးသူကစပြောထားတာကတော့အေယော်ရီမြစ်ပေါ့ဟုတ်ပါပြီ။ဒီအေယော်ရီမြစ်ကြီးကကျွန်တော်တို့တက်ရှိเนาะတရဝားငါးငှက်လူသားများစွာနဲ့သူ့ကိုမိခိုတက်ရှိအောင်ညောဟုတ်ပါဘူးဗျာ။အဲ့တော့အမေရိကနဲ့မလေးရှားကနေစတဲ့မြစ်စုံနဲ့เนาะမြစ်စုံကနေတဆင့်ဒီအေယော်ရီမြစ်ကြီးပေါ်လာတာပေါ့နော် ဆိ uh ုတော့ဓာရီအကုန်လုံး ARMG ကတော့ကျွန်တော်တို့အသက်သွေးကြောလိုဖြစ်တာဟုတ်ပင်မရင်စည်းလိုဖြစ်တာဖြစ်တော့ဓာကြီးတို့ကဟိုမြစ်စုံအัยဥစ္စာကိုကျွန်တော်တို့ဟိုဒီဆဲစီမံကိန်းစောက်မယ်ဆိုတော့ပြီးကြတယ်ဟောဆိုတော့တနိုင်ကလုံးအဲအဲ့မှာကျွန်တော်တို့ဝိုင်းဝန်းကန့်ကွက်ကြတယ်တနိုင်ကလုံးအကုန်လုံးအမှုပညာရှင်တပ်ပညာရှင်နော်အကုန်လုံးပါပါတယ်ပြည်သူလူထုအကုန်ပါတဲ့အခါကျတော့နိုင်ငံတော်တမရအနေဓာကြီးကိုရိုက်လိုက်တယ်ရိုက်တယ်ဆိုတဲ့အမင်းကလည်း ဟိ yeah, it, mm ုကြာလိုက်တော့1តោ၀ရတော့ပဲတမတာကြီးလက်ចាំပါစီဗောသို့တော့1តោ၀မှာတော့သူကတမရတက်တန်းတစ်ခုတွေ့မှာပဲနော်သူတက်တန်းတွေ့မှာဖြစ်တယ်ဆိုတော့အခုကြာတော့လက်ဒါကိုပြန်ပြီးတော့ဟိုပြန်ပြီးတော့ဒီလုပ်ငန်းနဲ့လဆတင့်ခြင်းနေပြီဆတင့်ခြင်းတခါလျှက်စစ်တာအလျှက်စစ်တာကလဲကျွန်တော်တို့အရင်တော့အရှံဘဲလုံလောက်နေတယ်လုံလောက်လို့ကျွန်တော်တို့တခြားတိုင်းမြေကိုရောင်းစရတယ်ပြောတော့တခြားတိုင်းမြေတော့ဝင်ဝင်ထိန်ထိန်ပေါ့နော်ကျွန်တော်တို့အချိန်မှာတော့မောင်မောင်မဲမဲပေါ့ဖြစ်နေဖြစ်နေရပြီတော့ တခါထက ok <Okay, S 1> ်ပြီးတော့ဈေးတွေတက်မယ်ဆိုတဲ့အခါကျတော့တက်တယ်ပဲပြောလိုက်ရှုံးတယ်ပေါ့ရှုံးတယ်အခါကျတော့ဈေးတွေတက်မယ်ဆိုတော့လေအရင်ဒီခါမှာတော့ပြည်သူကိုယ်စားလှယ်တရားလွတ်တော်ထဲမှာဒီအ usaha မတက်ဖို့ဟုတ်ကဲ့နော်ဈေးမတက်ဖို့ကောက်ခံတိုးမြှင့်ကောက်ခံတာကိုမလုပါနဲ့လက်ငင်းမလုပါနဲ့လို့ပြောလိုက်တော့လေဒါလဲသမဏရဲ့ဒီကျွန်တော်တို့သမဏဦးသိန်းစရဲ့တက်တန်းမှာပဲလက်ငင်းမကောက်ခံအောင်ဖြစ်သွားပြန်တယ်ဆိုတော့တခါတခါကျတော့နိုင်ငံမှာအဲ့တခုခုကိုကျွန်တော်တို့ပြင်စင်တာစီမံချက်ချတာတွေဟာလူအပ်နေလှုပ်ပြီးတော့တကယ်လို့အဲ့အားတွေကောင်းမလို့ရှင်အတော့ကိုနော်အကျိုးရှိပါတယ်တကယ်ဗျာ ဘဝမှာအာမခံချက်ပေးနိုင်တာကခိုင်မာတဲ့ဥပဒေမှာတာဝန်ယူနေတဲ့နိုင်ငံတော်အကြီးအကဲများရဲ့ဖျောက်မှတ်မှန်ကန်တဲ့တရားရေးမှန်တိုင်းများပဲဖြစ်ပါတယ်။တရားရေးမှန်တိုင်းဆိုတာနိုင်ငံရဲ့ brainy, lutu จีนစီရဲ့ဂရိကဝတ်ပါအစိုးရမင်းများရဲ့တစ္ဆာပါ။ဒါတွေမခိုင်မာမတီတန့်ပဲအဲ့ဒီနိုင်ငံရဲ့ပြည်သူတွေရဲ့ဘဝဟာမရေမရာဖြစ်နေမှာပါပဲ။လမ်းနေဆိုလည်းဗျာအောက်ခန္ဓာချင်းမှမတူမတူတဲ့ခါကျဒီနေ့တရားပေးရပြီမဲ့နောက်နေ့ကျဒီလမ်းကိုပဲနှရာပေးတာလည်းရှိတယ်ဆိုတော့ဒီဥစားတွေကအနာဂတ်ကဘလို့တူမရေမရာနဲ့ sweat ဟာတယ်လို့ဗောနော်တခုခုဟိုဟိုဗောဗျာတကယ့်ကိုဟိုမသေးချာမရေရာမှုတွေဖြစ်တဲ့အခါကျတော့ဒီအနာကတ်ကိုပိုင်ဆိုင်တဲ့လူတွေကလူဖြစ်ကြိုးမနတ်ဘူးလူဖြစ်တာပေါ့နော်အဲ့တော့ခုကြတော့ဘယ်လိုမျိုးကြောဟောဖြစ်ရမလဲဆိုတော့အနာကတ်ကိုရေရာအောင်ထုစီလို့ရလာနိုင်ပါတယ်မိုးရွာမအောင်ကြိုတင်ခံမှန်းနိုင်တယ်မုံတိုင်းတိုက်မှာဗေနေယာတိုက်မှာဗေနေမိုင်နော်ဗေနေမိုင်လုံးနဲ့တိုက်မှာဘဲချိန်တိုက်မှာစသဖြင့်ခံမှန်ပြီးအန်လေကိုရှောင်ရှားနိုင်ပြီးတဲ့အဲတမင်တကာပုံမဖော်ခြင်းလို့ပုံမပေါ်အောင် ပေါ်မပေါ်အောင်ဆောင်ရွက်နေတာတွေကြောင့်အနာဂတ်ဟာဆန္ဒရောဖြစ်နေတာဆိုတော့လူတွေကမေးရတဲ့တည်းအခုကဲမြစ်စုံစီမံကိန်းစလုပ်တော့ကျွန်တော်ကန့်ကွက်တယ်အုန်းจุจุဘဲအခုပြန်ပြီးတော့ကျွန်တော်စတော့မယ်တို့စိုးစားနေကြတယ်အတန်လေးကြားလာကြတယ်ဆိုတဲ့အခါမှာတဲ့ကဲနိုင်ငံတော်အကြီးအကဲများရဲ့ဂရိဘျောဆိုချက်၊ဂျင်ညာချက်တွေကအစသတိရှိရှိစောင့်ကြည့်နေရမှာပါတဲ့ပြည်သူတွေသတိရှိခြင်းကနိုင်ငံတော်အကြီးအကဲများအကြီးအကဲများရဲ့ဂရိတည်ခြင်းကို လုံးအပေးနေတာဖြစ်ပါလေပြည်သူတွေကသတိရှိရှိစောင့်ကြည့်နေလေးနေငယ်တော့အကြီးအကဲတွေရယ်ဂရိတီအောင်ဂရုစိုက်เนาะဆောင်ရွက်ရတယ်လေဖြစ်ပါလေဒါကြောင့်တခুঁခူဘောဗျာနိုင်ငံမှာကျွန်တော်တို့အနာကတ်ကိုတစ်ခါရေးရတဲ့တေးချရတဲ့အနာကတ်ကောင်းကောင်းမို့သွားမယ်ဆိုရင်ပြည်သူကလည်းသတိရှိအစိုးရကလည်းပေးထားတဲ့ဂရိတီးဒါကြောင့်ကျွန်တော်တို့ဒီ11မှာကျွန်တော်တို့ဒီဆောင်မရှင်မောင်တန်ဦးမြောင်းမြတ်ကပြည်သူကသတိအစိုးရကဂရိဆိုရက်เนาะဆောင်မကိုရေးတာဗောဗျာဟုတ်ကဲ့ပါဆောရကျွန်တော်တို့ဆောရဒါ อีกาโตนี่ซ้อมบ้าริอ่ะแล้วเปียวๆมๆเลริဖြစ်လာเนาะอဲတော့အဲဒီနေရာမှာပဲပေါ့လीဒီကျွန်တော်တို့ညီမဒီမိုကရေစီកောင်းតောင်းដေါនសန်းសុជីអា ਲੈ तू ဟောပြောវ៉តិไลท์លំញញ៉ោបូဗျာဟုတ်ကဲ့အဲအဲ့တော့ तू ပြောထားလားလीပေါ့ဗျာရန်ကုန်တိုင်းมาပါလာလားလीបាទតํารောသားမြန်2005ရွေးកောက်ပွဲကိုတာမန်အယက်သားဖြင့်တတိယឈីရှင်ပြိုင်ទេដေါនសန်းសុជីសູ້ဆိုပြီးកောင်းសិនနေねပေါ့ဆိုတော့ဒီရွေးកောက်ပွဲမှာအဲតํารောသားမြန် ယောက် जा ပီပီတတိရှိရှိတာမန်အယတားအဖြစ်နဲ့ဝင်ရောက်ရှင်းပြရင်တဲ့เจ้าဝေကျော်အောင်စံနမ်မတော်မဲဆန္ဒနယ်မှာဝင်ရောက်ရှင်းပြိုင်ခဲ့ပုံနဲ့ခိုင်းနိုင်ပြီးဒေါ ን ဆန်းစုကြည်ကထုတ်ဖော်ပြောကြားလိုက်တယ်ဆိုတော့ဒါဘကိုးတိုင်းဒေတာရီသာဝရီမာပေါ့ဗျဒီစင်မှာ5ရည်နှစ်ကပြောတာပါတော်တော်ဒီပထမတော့ကျွန်တော်တို့ကော်မှု5ရည်နှစ်ကအဒီဘကိုးတိုင်းတာယာဝရီမာတော့5ရည်ပေါ့လေအဒေါ ን ဆန်းစုကြည်ကတော့အများကြီးပြောသွားတာပေါ့အဓိကအဖြစ်ကတော့ဒီ2000ချီ 違うごりま9500ぐらいのあるるしにだから逃避てどれかあんなမျိုးမယူပဲ ਨੇ ဝင်ပြန်သိတယ်တမတော်သားတွေကဟုတ်ရက်သားတွေဖြစ်နေပြောင်းလဲပြီးတော့မှာဝင်ပြန်ရတော့ကောင်းတယ်ဆိုပြီးတော့ဆန်းစုကြည်ကပြောတာလေရန်ကုန်တိုက်ရဲ့ညနေခုံမှာပါတာလေးပါဗျဟုတ်ကဲ့ပါဟာတယ်เนาะကျွန်တော်တို့ကျွန်တော်တို့2005အတွက်လည်းရည်ရွယ်တဲ့ကိစ္စတွေအများကြီးဟုတ်ကဲ့ပါအချိန်အုပ်တွေပြင်ဆင်ဖို့ကိစ္စတွေလည်းအဲမနေ့မနောဟုတ်ပါတယ်เนาะ โซอะอะไรຊິຢາໂຄນະບອກແດ່ຕຣີຊິຢາມແຫມເສືອໄດ້ກໍຄືກໍລະນີໃດລະຕະບົງຕະບິນເຮັດເຊືອອັນລະໂຍຜິດນີ້ແກ່ດີມາເນາະເຮົາສັນດໍໄຈມາບ ્યા ນໍສາວມາຊິຕິນທົນຊັດຫມູ່ນິງີ້ງີ້ສາບໍເລໂຕຍ້ເຕີຍີ້ເຖັດນີ້ຍີ້ແຄເດໂຊປິໂລດູວ່າບໍ່ບ ્યા ຄຸນາເຮົາເຮົາຕင်ແກງຍູ້ມີຈ້ອງກັນບໍນໍມີຈ້ອງກັນອປາຍຕິດນິຕົງຍັກກວດແກ່ເກດສາດີໂຕບອກອັນລະໂລປ່ຽນປີໂຕ ဒါရပ်တောင်ပြန်ပြီးတော့ရေးပြာရင်းကနေပြီးတော့ဟုတ်တယ်ကျွန်တော်တို့ရန်ရတဲ့3လရန်ရထားတယ်ဆိုတော့ဒါလေးလို့သွားရေးစင်းရသပြီတို့အနေဖြင့်စားစားရင်းနေဝေးရို့ချိုးချံချွေတိုင်းရပြိုင်မဲ့လဲနေရေးအတွက်ကတော့အနှိမ်ဆုံးဆယ်ဘေးပတ်လဲမြေခွက်ပေါ်တင်ဆောက်လို့ထားသည်တံမိုးအနှိမ်ဆုံးအိမ်အာကိုတော့စင်းရသပြီတို့အိုင်းပိုင်ဆိုင်တင်းကြပါတယ်နော်ကဲငွေကြီးချမ်းသာတဲ့ပြည်သူတွေကနေရေးအတွက်ပုံပြင်တော့ကမကြောက်ဘူးမြဲစင်းရသကြတော့ ကွနာပြောတယ်လို့နေရတကဲ့က <Okay. S 1> ိုန <Okay. S 1> ော်အရေးကြီးလာတယ်ကျွန်တော်ကွနာပြောတယ်လို့စီဦးထောပတ်တွေမစားရင်နေမစေးနော်ကွနာလူမျိုးရှိတာလေးနဲ့ပေါ့နော်ဝအောင်တို့စားလို့ရိုက်မယ်အဲ့ဒီကိစ္စတွေရှိတာအဲ့တော့လူတဘာဝရတဲ့မိမိတို့ရဲ့ကိုခန္ဓာတွေကိုမထီသည်မှာကလပ်ပလုံလူဆိုဒီမှာ나တတ်သူများမဟုတ်ကြွေးစေရင်သားပြည်တို့ရဲ့လူမှုဒုက္ခများကိုမကူညီနိုင်ပါကအနောက်အရှင်းများမပေးမိရင်တရီတရားဖြင့်အတိတရားဖြင့်တရီထားကြရင်လိုအပ်ကြပါတယ်ဟုတ်ကဲ့ဆရာဒါလေးကလည်းနေနေတော့ အော်ပြရပါတော့နယ်စံလေးတွေတော့တိုင်းမြုံဆိုတာရှိတာဗျာဆိုတော့အဲလိုမျိုးဖြစ်တော့တဲ့ကဲနိုင်ငံတော်အစိုးရနေဖြင့်၎င်းတပ်စင်ရအာဏာပိုင်အဖွဲ့အစည်းများအနေဖြင့်၎င်းရန်ကုန်မြို့တင်ငမ်းကျုံမြို့နယ်ရှိမိချောင်းကန်အပိုင်း1နှစ်3မှပြည်သူတို့နေရေးများအတွေ့စင်စားချင်းချင်ရင်လှုပ်ဆောင်ပေးကြမည်ဆိုပါကမိမိတို့ဤသွေးသားစည်းဟင်းသားပြည်သူတို့အပေါ်တွင်ကျင်နာသနားရလဲရောက်တယ်လို့ကိုချင်းစာစိတ်များထားရှိရလဲကြောက်ပါသည်ဒီမိုကရေစီလမ်းကြောင်းဖြင့်ရှောက်လမ်းနေသည့်မြန်မာနိုင်ငံတွင်ပြည်သူတို့လိုလားနှစ်သက်ခြင်းမရှိကြသည့်လောက်ရမှန်သမျှကို သက်ဆိုင်ရာအဖွဲ့အစည်းတို့အနေဖြင့်ဆက်လက်၍မလုံဆောင်တင်တော်ပါကြ။เนาะဟုတ်ကဲ့ဒါကကောကျွန်တော်တို့ဆန်တော်ကြိမ်မှာကျွန်တော်တို့အဆောင်မရှင်တင်ထွန်းဆတ်မှုနှစ်ငင်းရဲ့တေရေးတဲ့နေရခက်တယ်ဟုတ်ကဲ့အဲ့ဒါလေးကိုပြောတာပေါ့နော်ဟုတ်ကဲ့ပါဆိုတော့သူကလည်းအဲ့လိုပေါ့စည်စင်းသားပြည်သူတို့အုပ်အတွက်မျိုးနေရများအစားထိုးပေးခြင်းတို့မဟုတ်စည်စင်းသားပြည်သူတို့အတွက်တန်ဖိုးနဲ့အိမ်ယာများကိုဆောက်လုပ်ပေးခြင်းစသည်စည်စင်းသားပြည်သူတို့ရဲ့အကျိုးကိုဖော်ဆောင်ပေးတင်ပါလေ โอเคပါสรุปရှိပါတယ်တခါတလေကြတော့လည်းနောက်ပိုင်းကျလို့ရှိရင်ဆောင်ပါတွေရှိပါသေးတယ်အခုနောက်ပိုင်းကျတော့ကျွန်တော်တို့ဆာနေစင်းတွေကလည်းတော့တော့ကိုတော်ဝင်ရှိရှိနဲ့ကျွန်တော်တို့နော်ရည်သားผ่อပြထောက်ပြဝေပန်းကျွန်တော်တို့တော့သက်လာပါတယ်โอเคပါခင်ဗျสรุปဒီมาတော့ကျွန်တော်တို့ဒီဘောဗျ वॉइस มาပါเบาะဗျโอเคရန်မြေတောင်ဆန်းสุจีကသူကသူရဲ့ဟောပြောပွဲတွေလူလူစီโอပွဲတွေมาပြောတာပေါ့နော်เออบัวရဲ့မျက်နှာဖုံးมาပေါ့นะอาณาญาญยูယန်ปาร์ตี้ทูรองท้าချင်းမဟုတ်ဘူး တော်အောင်ဆန်းစုကြည်ဆိုဆိုတော့ဒီသတင်းလေးပါဗျအဲဆိုတော့ဒီတာဝရီမှာပဲဒါပြောတာပေါ့လीเนาะအခုရပ်ပိုင်းကတော့ဟိုလာဒီ၁၄ရွေးနေ့မှာဆိုရင်ကော်မူးမှာပြောတယ်၁9ရွေးနေ့ဆိုရင်တာဝရီမှာပြောတယ်ပေါ့ဆိုတော့၂0 0 5ခုောက်ပွဲမှာနိုင်ငံတော်တမရပြည်ဝင်ရောက်အယူခံလူကြောင်းပြောဆိုသားတိမျိုးသားဒီမိုစီဖွဲချုပ် ENDI ဥပဒေတော်အောင်ဆန်းစုကြည်က ENDI ပါတီဒီမြန်မာနိုင်ငံရေးတွင်အာဏာရယူလို့ဆိုတော့ကြတီးထောင်သားတိပါတီတခုမဟုတ်ကြောင်း ဒီဇင်ဘာ15ရက်ကပဲခူးတိုင်းဒေသကြီးတာအို री မြို့ရင်ပြုတ်လို့တနေါန်း8အချိန်ကဥပဒေဆိုင်ရာလူလူဆန္ဒခံယူပွဲပြောကြတယ်ဟုတ်ကျွန်တော်မြန်မာနိုင်ငံကိုစစ်မှန်တဲ့ဒီမိုကရေစီရရှိရေးအတွက်တိုက်ပွဲဝင်ရထူထောင်ထားတိပါတီရဲ့စထောင်စဉ်ရပါဗျာသူပြောတာဟိုတမတော်လည်းလှုပ်ခြင်းသေးတယ်အာနာရာယူမယ်အဒီတစ်ပတ်ကလည်းအာနာရာယူရင်ပါတီရောညာမဟုတ်ဆိုတော့ဓမျိုးတော့ဖြစ်တာပါဗျာဒါပေမဲ့လည်းဒေါ ን စန်းစုကြည်ရှင်းပြတာကစဖွဲ့တဲ့အချိန်မှာပေါ့နော်အာနာရာယူဖို့ဖွဲ့တာမဟုတ်ဘူးတဲ့ မြန်မာပြည်မှာဒီမိုကရေစီလိုအပ်နေတဲ့အတွက်ဒီမိုကရေစီရရှိရေးအတွက်လူလူအတွက်တိုက်ပွဲဝင်ဖို့ဖွဲ့ထားတာဆိုပြီးတော့ဟုတ်ကဲ့ဟာကြော့သွားတာပေါ့ဒီနော်ဟုတ်ကဲ့အဲဒီဒီတော်ဆန်းစုကြည်ရဲ့ပေါ်ကြားချက်နဲ့ပတ်သက်ပြီးတော့အမျိုးမျိုးတော့ဝေဖန်နေကြတာပေါ့ဗျာဆက်ပြောပါဒါဒါပေမဲ့ဒီပြောကြားချက်ကအခြေခံစံနှုန်းများအပြတ်နဲ့ဆိုပြီးတော့ဒီဒီတော်စုကြံ့ခိုင်ရေးနဲ့ပြည်မျိုးရေးပါတီအကြံပေးအဖွဲ့ဝင်ဥက္ကဋ္ဌအောင်တောင်းလာတယ်မချက်ပြုတ်လေအော်ဆိုတော့ဒီတော်ဆန်းစုကြည်ရဲ့နှစ်နဲ့ဆယ်ကျော်ဒီမိုကရေစီတိုက်ပွဲ အတွေ့အကြုံနဲ့ရှင်ပြီးတော့ဒါပြောတယ်လို့ယူဆရတယ်တယ်ဆိုပြီးတော့ဥောက်အောင်တောင်းပြောတယ်ပေါ့နော်အဲသူပြောသလိုဆိုရင်တော့အထိုက်လျောက်မှန်ပါတယ်အခြေခံအချက်တွေကတော့တိောက်တမျိုးစီပေါ့ဆိုပြီးတော့သုံးသက်တယ်တဲ့ဆိုပြီးဒါကတော့ကျွန်တော်ဒီမှာတော့ဒွန်ဆန်းစုကြည်ရောဒါကတော့အာနာယူကိုတပ်ပါတီထောင်ထားတာမဟုတ်ဘူးပေါ့ဆိုတော့နိုင်ငံရေးကလည်းဟောပစ်ပါတယ်ဗျာပြန်ပြန့်ပြီးတော့လဲကျွန်တော်သိတ်ပြီးတော့နေမွေးပါတယ်နော်ဟုတ်ပါတယ်ဆောနာအာနာကျွန်တော်နိုင်ငံမှာအာနာຢာခြင်းလို့ပါတီထောင်ထားတဲ့ဖွဲ့တွေမရှိဘူးမရှိမရှိတယ်လို့ပဲဟုတ်ကဲ့ ပ <ja an> ါတ <ta> okay, okay, ီထ er okay, ောင်းကြီးမှာအနာယူထားပြီးအနာစီလိုပါတီကိုဆက်ပြီးတော့ဟုတ်ပြီအဲ့လိုမျိုးလဲလောက်ကြာတာဘူးပြအဲ့ဒါလည်းရှိတော့နိုင်ငံရုပ်ဆိုတော့အဲ့လိုတွေပဲเนาะဟုတ်ကဲ့ပါခင်ဗျာဆိုတော့ကျွန်တော်တို့ပထမပိုင်းလေးို့တော့စန်ໂດဂျင်းတွေကကတ်တုန်လေးပဲလာဟုတ်ကဲ့ပါဗျာဒီမှာဒါလေးပတ်ဖတ်ပြလိုက်ပါဘောဗျာစန်ໂດဂျင်းတွေမှာကျွန်တော်တို့ဘဲဘဲကြီးရဲ့ကတ်တုန်ဆီဘဲဘဲကြီးရဲ့ကတ်တုန်ပေါ့เนาะဟုတ်ကဲ့ပါဟိုလူနှစ်ယောက်ကပြောတယ်ဟိုဟာအဲ့လိုပဲခုတလုံးကတော့ကျွန်တော်တို့ ကတ်တွန်းခွက်ဒီပေါ်မှာတိတ်ပြီးတော့ကျွန်တော်တို့အဲကတ်တွန်းခွက်ဒီမှာတိတ်ပြီးတော့ရေပန်းဆားနေတဲ့အယုတ်တစ်ယောက်ကတော့ကျွန်တော်တို့အဲလိုတောင်းစီပုစိုးနဲ့ကောင်းပေါက်နဲ့ကျွန်တော်တို့ဟောင်းကျသေးတယ်ကောင်းပေါက်နဲ့အယုတ်တွေကတော့ကျွန်တော်တို့ကတ်တွန်းတွေကတော့ထွက်ကုန်မထွက်ဘူးဆိုတာဖြစ်တယ်မျက်စိတွေကထွက်ကုန်မထွက်ဘူးကတ်တွန်းတွေကထွက်ကုန်မထွက်ဘူးပြက်နေပါလေဆိုတော့သူတို့ကလည်းဒါမင်းသားလို့ဖြစ်အဲ့မှာလူညောက်ကနေခုနကပြောတယ်ဗျာတောင်းဟိုဘောငောင်းကျသေးစီကောင်းပေါက်နဲ့လူကိုပြောတယ်အရင်လုံးဝရတဲ့တက်တဲ့ပြောရတာဇာကနာတစ်ယောက်ပဲရှိတယ်ကုတော့ဆိုတော့ဟိုကကြည့်လဲကြည့်တော့ ประเทศไทยทั้งนั้นเลยสุดแล้วอกูอ่ะเจอกันแล้วหมอเตเตပြောတော့มาပဲကျွန်တော်တို့ก็เลยอารมณ์เลยปุ๋มๆลินๆဖြစ်သွားมั้ยเนาะဟိုဟိုဟာဟိုကျွန်တော်တို့နိုင်ငံအနာဂတ်တော့လဲကောင်းတာမျိုးပေါ့เนาะအဲ့တော့ဒါမျိုးမတီးကျွန်တော်တို့ဂျာနယ်ဒီကျွန်တော်တို့စာဆောင်ဒီတွေมาလဲကတ်တန်ဆေးอ่ะမြားကလဲတက်တက်တအားပါပဲတိုင်းပြဒီနေ့အတွက်တိုင်းပြတွေมาเนาะဆိုတော့ပထမပိုင်းတော့ဒီပေပယ်ရဲ့ဒီကတ်တန်လေးကိုဖတ်ပြရင်းလဲပဲကျွန်တော်တို့သတင်းစာဂျာနယ်တွေလည်းထုတ်နှုတ်ပြီးတော့ဖတ်ပြနေတဲ့အစီအစဉ်ပထမပိုင်းဒီမှာရန်သားပါဘီ tiếp thu áp về được ở thuê Jesus đến sĩ bạn được ครับ